အစားအသောက်ပို့ဆောင်ပေးတဲ့ဒေလီသမားတွေကိုလမ်းမပေါ်မှာတွေ့ရတာမဆန်းလာပေမဲ့မူးဖွဲဖွဲကျနေတဲ့လမ်းပေါ်မှာတွာလာနေတဲ့ဆက်ရုပ်ဒေလီဗရီသမားကိုတော့တွေ့ရခဲ့ပါတယ်။တည်ယူပို့ဆောင်ရေးကုမ္ပဏီ Uber ရဲ့လုပ်ငန်းခွဲ Uber Eats ကအမေရိကန်မှာစသုံးနေပြီဖြစ်တဲ့သူတို့ရဲ့လမ်းလျှောက်ဒေလီသမားအစိမ်းအောင်ဆက်ရုပ်ကလေးကိုဂျပန်နိုင်ငံတိုကျိုမြို့နီဟွန်ဘာရှိအရောက်မှာပထမဆုံးမိတ်ဆက်ပြသနေတာပါ။စပိန်ဆိုင်ကယ်ကားတွေနဲ့အစားအစာပို့ဆောင်တာတွေနဲ့မတူပဲလူကိုယ်တိုင်ပို့တဲ့ကဲ့သို့ပို့ပြီးတော့ထိရောက်သုံးဝင်တဲ့ဝန်ဆောင်မှုလုပ်ငန်းဖြစ်လာလိမ့်မယ်လို့ယုံကြည်ကြောင်းဂျပန် Uber Eats ရဲ့ဈေးကွက်မန်နေဂျာ Elvin Wu ကပြောပါတယ် Robots will just be another form of delivery method so we have ဆက်ရုံနဲ့စားတောက်ပို့တာကပုံစံတစ်ဖြစ်လာမှာပါဘယ်နေရာတွေမှာသုံးလို့ရမလဲဆိုတာကျွန်တော်တို့စမ်းသပ်နေပါတယ်လမ်းဘေးကရှောက်လို့ရတဲ့နေရာတွေအားလုံးပို့လို့ရမယ်နောက်ပိုင်းဓာတ်လေကနဲ့တက်ပို့ရတဲ့အထက်မြင့်ရုံးခန်းတွေတိုက်ခန်းတွေအထိဒီကောင်လေးတွေနဲ့ပို့ခိုင်းနိုင်တဲ့အထိကိုဖြစ်လာပါမယ်ရုပ်ကားလေးတွေနဲ့တူတဲ့ဆက်ရုပ်ကလေးတွေနဲ့တရုပ်ပြတော့သူတို့တွေလူသွားလမ်းမှာတွားနေတာလူကွင်းမြင်ကြကိုလည်းအကြနာကူးပြီးတော့လူတွေကိုရှောင်သွားနိုင်တာတွေ့ရပါတယ်တယ်လီဖုန်းကနေအစားအစာမာယူလိုက်တာနဲ့လူတယောက်လမ်းမြန်မြန်ရှောက်နိုင်တဲ့နှုံတိုင်းတွားနိုင်တဲ့ဒီဆက်ရုပ်ကဆိုင်ကိုတွားယူပြီးတော့မှာထားတဲ့သူရှိတဲ့နေရာကိုမြေပုံကနေသူ့အတူလမ်းကြောင်းရှာပြီးတော့ပို့ပေးနိုင်ပါတယ်သူ့အတူပို့ပေးနိုင်တဲ့တွားနိုင်တဲ့ဆိုပေမဲ့အလုံးစုံတော့ဆက်ရုပ်ကိုပုံအပ်ထားတာတော့မဟုတ်ဘူးလို့ Evan Wu ကပြောပါတယ်So although the robot is autonomous so you actually don't need ပါယူထားတဲ့ order ပို့လိုက်တယ်ဆိုတာတေချာအောင်နဲ့လိုအပ်ရင်အရေးပေါ်ခြေနေမှာထိန်းချုပ်နိုင်အောင်ဆက်ရုံမှာတက်ထားတဲ့ကင်မရာတွေကတစ်ဆင့်လူတစ်ယောက်ကတော့ရုံးကန်းကနေစောင့်ကြည့်ပေးနေပါတယ်အရေးပေါ်ခြေနေမှာဘေးကလမ်းလျှောက်နေတဲ့သူတယောက်ယောက်ကဆက်ရုပ်ကိုချက်ချင်းယက်သွားအောင်လုပ်နိုင်တဲ့ကလုတ်တစ်ခုလဲဆက်ရုပ်ကိုပေါ်မှာတက်ပေးထားပါတယ်တိုဂျိုဒေတာကန်အာကီကိုမဆူတာကတော့အစားအသောက်ဒယ်လီသမားဆက်ရုပ်ကလေးကိုသဘောကျနေပါတယ်ဒီနေ့လိုရာသီဥတုဆိုးတဲ့နေမျိုးတွေမှာဆက်ရုပ်ကသာအလုပ်ပို့လုပ်ပေးနိုင်ရင်အစားအသောက်ပို့ပေးတဲ့ဒယ်လီသမားတွေအတွက်အတော်လေးသက်သာသွားမှာပဲနော်ရေရှည်အတွက်ကောင်းပါတယ်အစားအသောက်ပို့တဲ့ဆက်ရုပ်တွေကိုမြို့တွေမှာသာမကလူကြီးနေပါတဲ့ကြေးလက်ဒေသတွေမှာပါစနစ်တကျအသုံးပြုလာနိုင်မယ်ဆိုရင်လူသမားရှားပါတဲ့ပြဿနာကိုလည်းဖြေရှင်းပြီးသားဖြစ်လိမ့်မယ်လို့တိုကျိုဒေသခံတွေကမျှော်လင့်နေကြပါတယ်ခင်ဗျာ